သားစိတ်နဲ့အခက်မသိဒီအမေရောတော့တပ်ဖို့ဝင်မလဲတော့ဘလားဒါလဲတော်ပါတော့တော်ပါတော့တားလို့ရတယ်အမေမြည်ချာတာစိတ်ဆင်းရဲလာပါပြီတားရဲ့အမေကလေတားတော့ဘာလို့သူရဲ့လမ်းမဟုတ်လေရရှိရငွားရကောင်လာပြီးအမေအဲ့ငွားရကောင်ကအမေကနေပြီးတော့ဝင်ပြီးတော့ငွားနဲ့အပြတ်ပြီးကျုံတဲ့အမေကိုရအဲ့ဟာတီလာဟောစိတ်ကလေးပေါ့နော်အမေကကားပေါ်အပြစ်မမြင်ဘူးသူယူနိုင်နဲ့အားလေးကိုပြန်လုပ်ပေးတယ်အများကြီးပါပဲဟိုယူနိုင်မှာတော့ဒီကနေ့ပတ်သက်လာနေတာတော့ဝေးကလေးကနေခုချိန်ကျောက်ဖတ်ရတယ်နော်ဒါတော့ပြောပြရင်အများကြီးပဲရတော့ချူနေတဲ့ဖြစ်ပါလို့ဆိုတာပါအဲဒီရှိရရှိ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 ကာလို့ဘုရားစီရင်ရတယ်ပြီးတော့ဟိုဒီငယ်ဘွားချီဘွားလေးပေါ့နော်ကွဲအောင်လို့ပေါ့အဲသူနေဖြစ်တော့စူးစမ်းပြီးတော့ပို့ပါတယ်ဒီကအဟိုသူမင်းရဲ့ကလိုက်ကြိုက်တဲ့ကောင်မလေးပေါ့အဲအစားတော့တငယ်ချင်းအဲပြောနေစပေါ့အဲ့တော့ဟိုသူနေကိုပတ်သက်အဲကြိုက်တဲ့တပေါင်းနဲ့ပေါ့နော်အဲတပေါင်းနဲ့လည်းဆုံးတယ်ပြီးတော့ဟိုကျန်တဲ့ဟိုဟိုကွန်ပျူတာနဲ့ဆုံးတယ်ပေါ့ဆုံးခြင်းနေရာတော့အဲကျန်တဲ့အတိုင်းနဲ့မဆုံးဘူးချာလီလိုပါလို့တော့မဆုံးဘူးပေါ့နော်အဲ့တော့ဒါပေမဲ့ဒီကားအတိုင်းလည်းအများကြီးပါတယ်ကောင်းကောင်းကြီးကဖြစ်တဲ့အတွက်အဲဒီဒရမာဂိုင်းပေါ့နော်ဒရမာဂိုင်းဆိုတော့ပြည်သက်ဒီဒရမာကြိုက်တဲ့ပြည်သက်ဒီတက်နေတဲ့ဘုရားအဲ့တော့ဒီဆိုရကောင်းလေလူမလာဘာတဲ့လဲကောင်းကောင်းဆုံးတော့ကြိုးစားတော့ပါတယ်ဦးနာမည်ဘောဆိုတဲ့ဟိုဟာအဲပါတဲ့ခဲကလည်းအရင်ညားရတော့မဟုတ်ပါဘူးဒါပေမဲ့ဟိုပါတဲ့ခဲနာကလည်းကောင်းဆုံးကြိုးစားဖို့ပါတယ်အဲအဲ့လိုစဉ်းနိုင်စဉ်းနိုင်လို့လေဒီချာကြည့်ပြီးတော့ကျေးဇူးအများကြီးပါတယ်အဲ့ကဲဟောတာမှမဟုတ်ဘူးဒါပေမဲ့ကျေးဇူးတင်ပါတယ်ခင်ဗျာတစ်ခါကြည့်ပါဦးဆိုတာလေဟောတော့အငယ်ဘွားကြီးဘွားချင်းကလည်းကြီးဘွားချင်းကကိုယုံကြည်ရတဲ့လူတယောက်ကဟိုအတင်မဲ့တဲ့အချိန်မှာချက်မှတ်ထားတဲ့အရာမျိုးလုပ်ခဲ့ရတာမျိုးဆိုတော့အဲဟိုပြီးရင်အဲ့အစင်းလေးတွေကတော့စင်းချင်းလေးတွေအဲဟိုစင်းလေးတွေဆိုရယ်ပဲပါတဲ့စင်းလေးတွေကတကယ်တမ်းကိုစင်းနေလဲပါတယ်အဲ့ဒီလောကရဲ့ဟာမျိုးလေးတွေလည်းပါဖြစ်တဲ့အတွက်ဟိုကြိုးစားပြီးတော့ပုံဖော်ထားပါတယ်ခက်ခဲရတော့ရှိတာပါအမေကလေတားတော့ဟိုသူရဲ့လက်မုတ်လေးရှိရငွားရကောင်လာပြီးအမေအဲ့ငွားရကောင်ကအမေကနေပြီးတော့ဝင်ပြီးတော့ငွားနဲ့အပြတ်ပြီးကျုံတဲ့အမေကိုရအဲ့နေဟာတီလာဒါကြီးကိုအဲ့လိုအမေကိုချစ်တဲ့သူဘယ်လောက်ရှိတယ်လဲအမေကိုငွားအသားကလည်းကို့အမေတယောက်ကိုအမေလိုက်တာဒီလေကိုရဲမှာတော့လည်းပြိုင်နေတယ်စိတ်မကောင်းဖြစ်ဘူးပြောတဲ့အမေကိုပြောတဲ့ကတော့အမေကိုပြောတဲ့ကဆိုတော့အော်စိတ်ကလေးပေါ့နော်အမေကကားပေါ်အပြစ်မမြင်ဘူးသူယူနိုင်တဲ့ကားလေးကိုပြန်လုပ်ပေးတယ်သားကလည်းသူသူမာယူနေတဲ့ဘာသူကြောင့်အမေတယောက်ကကို့အမေကအဲ့လိုမျိုးငွားတယောက်ငွားကောင်နဲ့ပြန်နေတော့ရုံးနေရတယ်ဆိုတော့မိခွေးကိုအမေရောတာရောအဲ့ဒါမဟုတ်ဘူးပေါ့နော်အဲ့ဒါဘာသာစိတ်နဲ့အခက်မသိဒီအမေရောတော့တတ်ဖို့ဝင်မလဲတော့ဘလားဒါလဲတော်ပါတော့တော်ပါတော့တားလို့ရတယ်အမေမြည်ချာတာစိတ်ဆင်းရဲလာပါပြီတားရဲ့အများကြီးပါပဲဟိုယူတိုင်းမှာတော့ဒီကနေ့ပတ်သက်လာနေတာတော့ဝေးကလေးကနေခုချိန်ကျောက်ဖတ်ရတယ်နော်ဒါတော့ပြပြရင်အများကြီးပဲကဲလားဒီကောင်ကဒီကောင်ကိုပဲရတယ်အများကြီးတော့ဟိုတော့စင်ပါရဲ့ဟာတ
都不不会弄，那不能弄，我们进来吧。不用不用啊，妈的！太难听了，我咋的？在那边写，哦不，上门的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 ，这边有人上门呀？哎，路过呀，别跑啦，来不不啊？不要了，别没啥的，我说，别没别的，我说，那个人说，我们这边没有人来。啥子里面对啊？我就看人家他妈做的，哎，他后来也是我把人家下一手了，嘿，他当时，哦，对了，来了，对啊，来了，而且非常好，他当时。啊，当时哦，以后到我边上来不？哎嘞，你看我到他妈手机前，你不晓得，哦，六大概有几包，六七包有几啊？哎，哎，妈妈看哪路？然后，然后嘞，就是没当对了。然后三天两头面对面，一六三，咱们就六。啊，就去嘛啦，快快，你看去嘛，那那路线变，幺路线，你看去嘛路嘛啦，去嘛路，就比比你这个在有地方。怎么感觉？怎么感觉？哎，工业上大家呢有地呢。你哦，我们叫你的吧，你那里说的嘛？哦，这个俺娘一路表弟姑娘们，走路线都都远的地方在那边，还在那边。可以叫今天哪点不？可以叫你们叫你放路来公园。老天啊，都空啥地方了？我老感觉，几亩地，几亩地的不远地方，几亩啊？我那口地也贵啊。他好新鲜啊！喏，你也不错。小姑妈不在这边了，哎，小姑妈来住了。你看，小姑妈住了，没有打扮的哟。哦，没有，不咋呢，老哥。俺都没有哟。真的啦。俺都没有哟，他们不差，不咋。嗯。表面啊，哎，带乖娘们。哎。带乖娘，去江北拿美女，拍美女，不不表一个。你爹妈叫带乖娘吧，然后去江北拿美女。那俺们原来是谁说的？咋？没带过来，阿贝阿贝去拿吧，莫乌贼个，真的是阿贝不多，带不快呢，带不快嘛，乌嘞，对啊，乌嘞。听到我不喽不喽不喽，怪不嘛不？怪不，带怪不了不，怪不鲁迅啦，其他那不免带怪不买一点，哎呦，带过呀，这个谁看咱们？他说，不这样嘞，然后。我嘛就讲没做，因为我们呢 ，breakfast 是哪一啥类啥啥事业多啊？是哪一么啥也白啥的多嘞？我姑奶奶呢，你个事业路条吧，我本来有点出发端，看啥也木木的，还是看啥木啊？就木的，木的木的，你也木木。木木，老婆，你来你来，看过没？看到你冷开的木木。哎，这个嘞，木嘞，等眼睛的呢，切。听我，他说成功了，我们的，现在你啊，你嘞，那眼睛里呢，眼皮大呢，你说，啊，成功，眼睛里清白，眉毛清白，眉大嘴清白，过了过不干啥，边哦，把大一点了，骨头来呀，边，阿拉把骨塞，不知道大哪里呢，喏，阿金，啊，路罗嘞，我讲，别拿了，其他啥，我说。哦，第二组第二，然后组的，不让我们干吗？他不要。好不？我去拿呀，你家给吗？等你家到了嘛，现在对不对？继续阿贝家包，我再去买嘞。啊，我买嘞，去买些高端的家包。哎，我嘛，我去阿贝家嘞，我在楼下去吃，就这样子。